Questa va via. Questa va via. Vivi!王老大大姨，王妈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 ，
ਪਤਾ ਹੀ ਲੁੱਟ ਮੈਂ ਪਾਸ ਹੋ ਲਾਉ ਟੰਮਾ ਬਾਬਾ ਕਿਦਦਾ ਹੀ ਦੇਵੇ ਨਾ ਦਾ ਪਾਉ ਮੈਂ ਨਾ ਭਾਈ ਵਾ ਮੱਟੂ ਵਾ ਓ ਬਾ ਗੁਏ ਆ ਰਾ ਪੋਨ ਨੂੰ ਗੁਏ ਆ ਟਨੇ ਦਾ ਮਾਰੋ ਅਕੌਂ ਸੌਂ ਪੁਏ ਲੋ ਸਵਾ ਮੇ ਜਾਨੋ ਚੱਲੇ ਨਾ ਹਾਂ ਚੱਲੇ ਜਮਾਲਾ ਵੀਊ ਦਾ ไม่ใช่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 ไม
လွယ်ကူရွေးရနော်ကဲဘိုင်းစပင်ပိုက်ကျော်ဝရနော်ဝမ်အော့ဘာဝမ်အော့မတူပါဟုတ်ကဲမဝီရကဲကျွန်တော်ပေးလေလိုက်ရင်ချေလေကဲကိုကြီးပါမယ်နော်ပွဲရတော့ပွဲကောင်းနေဖြစ်တဲ့အတွက်အာကသာသမားရဲ့တမက်ရောက်တော့မလွယ်ကူရနော်ပေါင်းပါနော်ဘာကြီးဝမ်အော့ပါပဲဗျဟုတ်ကဲအုတ်ပြန်သားအပေးမယ်ဟုတ်ကဲပါဗျဝမ်အော့ပါခလေးလေးတို့စားဝမ်အော့မတူပါပေါင်းပါနော်တတကြီးဝမ်အော့ပါပဲဝမ်အော့ပါဒီတွဲရလုံးအမားခံလို့မရတဲ့တွဲရတယ်နော်ဒီမှာစားပါမယ်နော်ဟဲ့ကဲတတကြီးစားပြီးအနေနဲ့ဝေဝါဖြစ်တဲ့တော့ဝမ်အော့ပါပဲနော်ဝမ်အမတူပါတတကြီးစားပြီးလုံးဆက်မယ်ဝမ်အော့ပါကြည့်လေကြည့်လေအကိုလေးရနော်လေလေကြည့်ပြီလေအကိုလေးရနော်လေလေကောင်းကောက်ပေါ့ဘီမီမီမီစေပဲကဲဘာလဲစွာတော့တာလေးဝမ်အော့ပါဗျာဝမ်အော့ပါပဲနော်ကလေးလေးထောင်ချင်းထောင်ရနေမှာတော့ဝေးသားကလေးအတွက်ဟုတ်ကဲ့ပါဗျာမတူဝမ်အော့ပါပဲနော်ဝမ်အော့ပါဒီမှာရမှာဝမ်အော့ပါပဲနော်ဝမ်အော့ပါလေးဒီမှာနောက်ကဲဒီနေ့စပါတော့တာကြီးကောင်းတယ်ပဲနော်တာကြီးရဲ့ဖြစ်ရှင်ကြီးကတော့ဝမ်အော့ပါဗျာနော်ဟုတ်ကဲ့ဖုန်းနဲ့ဝမ်အော့ပါဝမ်အော့ပါတိုင်ဘကချင်းထွက်နေပါနော်ကဲခလေးလေးထောင်ကြီးပါဝါဖြစ်တဲ့အတွက်ကဲတတိုင်းတို့အမှတ်ချက်တော့2ဝဲပါ2ဝဲပါမလောင်းပါညညလောင်းပါ3ဝဲပါဟမ်ညလောင်းပါပေါင်းပါတော့ဘာကြီး1 3နော်1 3ပါ1 3ပါဘာကြီးကဝါနေလို့လေကိုစင်လေးရေဒါလဲသူလဲကြိုက်လို့ဆက်ပြီးခတ်တာတော့1 3 1 3ပါ
ဝေးပါရဲ့တိုင်းပါကဲ2 3ဖြစ်သွားပြီနော်ဖြောက်ပြီးတော့ဝေးဝိုက်ပြန်နော်2 3ပါဗျာဘာကြီးကနှစ်မတ်တိုင်းတော့တော့3မတ်ပါ2 3ပါဗျာ2 3ပါတော့ပါနော်တတကြီး3 2ပါ3 2ပါအဲတောင်းသားကြီးတိုင်မုန်းဝင်လားတောင်းဘူးလေမသိဘူးကွနော်အဲ့ဒါကြီးရစက်ပါမိပါပြီနော်ကဲကောင်းပါတော့4 2ဖြစ်ပါတော့4 2ပါလားနော်4 2တော့တိုင်း close ပါပြီတော့တက်သွားတော့4 2ပါတော့ကောင်းပါနော်တက်ရှင်တွေရော10ရင်းတွေရောတကယ်ကြီးကို4 2ပါ4 2ပါနော်တိုင်းတို့စက်ပါดูพ่อวะดูพ่อวะดูพ่อวะกวยတော့ป่วยกองตัวเว้ยเปียเนาะทีนี้ตณีกองกวยก็กวยอ่ะป่วยกองตัวป่วยแล้วซ้อมมาแล้วดีป่วยอ่ะเออพ่อดูวะฮะพ่อดูวะเฮ้ยอาบีนี่โอเคป่ะเจตุติมาเลยป่ะเนาะอาบีเนี่ยวางลาชิแจชิทีหลังเจตุป่ะเปียเดี๋ยวเสร็จแล้วเนาะบายีก้าวป่ะเนาะตู้เยไวจีเนี่ยเว้ยไลฟ์ป่ะเนาะเอาดิโอเคไฟเตอร์ช็อปไปกวยไปด้วยท่านาก้าวมาเลยอิ่มดีมั้ยเนาะไฟเตอร์นี่ก็แล้วตะตาอีก็แล้ว60กว่าชิ้นน่ะจีมาแล้วอิ่มดีมั้ยเนาะกูบายีก็แล้วเล็กๆชิ้นน่ะจีมาอิ่มดีมั้ยล่ะเยสก้าวมาเนาะบายี60กว่าชิ้นน่ะมาแล้ว30 34ขึ้นไหลล่ะ34ป่ะ34ป่ะโอเคป่ะเนาะอัปเดตวันนาชินนิวเตียชินนี่ต้องเจื้อสุป่ะเนาะกูมีเดี๋ยวไปอืมก้าวป่ะเนาะตะตายี4 3ป่ะ4 3ป่ะเนาะไม่ได้มาไม่ได้ป่ะโอเคไปก่อนไปเดี๋ยวเนาะกูก็โอเคครับตรงๆกวยอาปินี่บายกวนอยู่เจื้อสุบาเนาะต้องตัดบาเนาะโอยก็တော့ครูแล้วเนี่ยด้วยไอ้ไดมอนด์เนาะนี่ซวยตองตัวเนี่ยนะซวยเนี่ยโอเคครูจะสาวเลยก็มาเนาะอ้ายอ่ะอ๋อเนี่ยอุ๊ยใหญ่เนี่ยเนี่ยโอเคไปก็ได้ช็อปไปกวยป่ะเนาะ4 3ป่ะ3 4ป่ะหายานี่ก็တော့ลิเบรารีနှစ်ဖက်လုံးလီဘရာတွေရှင်းထောင်တာကြီးမှလည်းအဆင်ပြေမှာနော်ရရပေါ့ပါနော်တတားကြီးကလည်းပေါ့ပါနေနော်လူတွေပြည်ပြည်ကျန်လို့ပေါင်းလို့နှစ်ဘွားကြီးကတော့ဟိုး3ပါချက်ရညီလေးဟုတ်ကဲ့ပါနော်ကျေးဇူးတင်ပါတော့ကျွန်တော်တို့ live channel လေးနဲ့အခြားဝန်ထမ်းရှင်များကြီးကျုပ်လို့အောင်အကူအညီအားပေးတဲ့ဝန်ထမ်းရှင်များကျေးဇူးနော်ဟုတ်ပါတယ်ဟိုးပါတတားကြီး3 4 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 3 4ตะวาชิ้นเนี่ยก้านเนี่ยขาไก่ตาเลยก้านเนาะตะตาอีตะโบตาเลยหอกแก่ล่ะจ้ะจ้ะเลยเว้ยเว้ยโคบาเว้ยก้านเนี่ยมันลุกเลยยัดนี่เลโลซาบก้านเนี่ยโดปัดพี่3 4บาเนาะ3 4บามันก็เลยไม่กลัวอูยโอเคกูเนาะดีป่วยเนี่ยก็เนาะกระทามาดิตะแม่ยาวบ่เนาะไม่เหลือกูอ่ะเนาะอเนงเนี่ยตาราเนาะตะตาอีบักก็เอจาบักอเนงเนี่ยตาเลยเนาะเจ็ดสิบบาทเนาะตะตายี4 3บา4 3บาเว้ย4 3บาโอเคป่ะกูจะได้เดี๋ยวยกนี่เลยกูเฮ้ยนี่บาบี้เจ็ดสิบบาทเด้5 3บาทเนาะตะตายี5ตัดไปเนาะ5 3บาพี่แอมพี่รอปุ๊บไล่ได้5 3บาเปียเนาะ5 3บาเปียรอกลายเปลี่ยนไปแล้วสาวนี่บาบี้เนาะကျွန်တော်မမြင်ရ5 3ပါ5 3ပါတတိုင်း18ပါအေးမနီလာလာမရှိလားမဲလားကဲတတိုင်းပါ3
ไล่ ละ เนาะ တောင်းပါ ပြီ ဆက်ကော တောင်းပါ တော့ 3 ထောင်လာ ချီ နေ မှာ လဲ တသားကြီး ရော အပန်း လဲ ရိုက်တဲ့ နေ မှာ တော့ ထောင်ပေးတာ တကယ်ကြီး ပိုက်တိုးသွားတယ်ဗျာ เนาะ ပိုက်အပိုင်ပုတ်လိုက်တဲ့နေမှာ ပိုက်တိုးသွားတယ်เนาะ တကယ်ကြီးကိုနစ်နာတယ်လို့မြင်မိတယ်ဗျာ เนาะ 3 5 ပါ ဘောပါ เนาะ 60 ခေါ်ဟာ5 3 ပါ 5 3 ပါဟုတ်တယ်ကွာနော်တသားရဲ့အခုနောက်ပိုင်းကစားအားကြီးကောင်းလာတယ်ဗျ3 5 3ပါဟေးဒီကျေးဇူးရှင်ဗျာဟေး3 5ပါဘာရတော့စီးပေါ်တွေဒီမှာပုတ်တာပါနော်3 5ပါဟုတ်ကဲ့ဗျာကလေးလေးစိတ်ဟုတ်တယ်ကွာပွဲတွေတော့မလွယ်ဘူးဗျာနော်ဒါသမားတွေနှစ်ဖက်လုံးဒါကွာမဝေးရှင်ကြီးပါပါနော်ကဲ5 3ပါဘာကြီးစပိဘူးပါရောနော်ဟေးဟေးဘောင်းကတော့တတိုင်းပါတယ်ဗျာ3ပါတတိုင်းတော့တက်ချက်လို့3ပါဗျာတတိုင်းတော့မတ်တက်ပါနော်6 3ပါ6 3ပါနင်းတယ်ဟုတ်ကဲ့မင်္ဂလာပါဗျာဘူးကြီးဟုတ်ကဲ့3 7ပါကျောက်ဆောင်ပါဘာကြီးကပုံချင်းကြီးလေကြောက်ကြရနော်3 7ပါမတေးကြဘူးကိုကြီးဝီရီအဲ့လိုလေပြောလို့မရဘူးနော်ပွဲမကြည့်ဆုံးရဖြစ်တယ်သူလည်းကြိုးစားနေပါနော်လာလာလာညာလေးဝင်လာဟောမနော်တတကြီးစစ်3စစ်3ပါဝဲဝဲလည်းနေဝင်လာတချင်တချင်ရပြီလားဆရာကြီးကပြောတယ်ဘုန်းကြီးကပါဝင်မှာပါဘယ်လိုရရတော့လာကဲ3 7ပါဝိုင်းညာတချင်ဟိုမကွယ်လဲနေဝင်ကျေးဇူးပါဗျာကျွန်တော်ပဲလင်းလေးမသိဘူးကျွန်တော်ခင်ဗျဟောပါတော့60ခေါက်ဟောပါတော့တတကြီး7 3ပါ3ပါစစ်3ပါ။အေးတတိုင်းတို့ချက်တော့ခင်ဗျာစားပြပါ။ဟေးကတော့ဒါချက်တော့ပါလားနော်။ဒါလည်းကြည့်။ဒါလည်းနိုင်ရအောင်ပြပါ။ဟောပါတော့ပါကြီး။3 7ပါ။3 7ပါ။3 7ပါ။ဒီတက်ပါတော့တတားကြီး63 63ပါဟုတ်တယ်ကိုကပ်လူပွဲမဖြစ်ဘူးနော်ကပ်လူပွဲပွဲပြတ်သွားတယ်ဗျာဟုတ်ပါတယ်3 7ပါ3 7ပါဟောမနော်7 3ပါတိုင်းလို့စားပြပါဗျာဟုတ်တယ်ဟောမနော်တိုင်းတကယ်ကောင်းတော့နော်60ခုနဲ့တက်ရတယ်တကယ်ကြီးဥတည်နေတယ်နော်7 3ပါတော်တယ်တော်တယ်ဆက်ပြီးရမ်းပြီးတော့ဘယ်လိုလဲဗိုင်းမြဲတယ်ဗျာအဖိုက်ကြိုက်တယ်ရောစားလို့ပဲပေါ့ဖိုက်၆ပြည်လေးဖြစ်တဲ့ကတော့ဘယ်လိုလဲဟုတ်လားဟုတ်လားအဲ့လိုချောကဲမာအောင်စေစစ်3ပါစစ်3ပါကဲဗိုင်းပုတ်စရာဖိုက်တိုးရော7 3ပါတူရောဆယ်ဘန်တရိပါဗျာကွာတူအိုရီယူဟမ်ဒီနေ့တော့ဒီနေ့တော့မချင်းသွားပြီနော်မိပါပြီ3 7မှာဟာရေးဆိုင်3 7မှာအပိုင်ပုတ်တဲ့ပုတ်ချင်းရောခလေးလေးဆယ်ဝါတောင်းဝါရယ်နော်ဟောရင်တော့အိတ်ချင်းပါပဲဒီတော့3 7မှာဟောပါနော်တတိုင်း7 3ပါ7 3ပါပါစားတော့ဒီတတိုင်းမရအောင်ဘူးအခုဒါပါစားပဲလေခတ်နေမနောက်ပါဘူးဟေးအာဟေးဒီရယ်
ောင်းပါဗျာဘူးကြည့်လာဘူးဟေးမိပါဗျာမိကြည့်ပါဟာကြည့်ရှိမတေရောပေါ့ကောင်းနေပါဗျာမိပါဗျာမိကောင်းပါရောတိုင်း73ပါကောင်းပါနော် 7 ပြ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 န်ပါโอเคကိုရေးလေးသူရေးကောင်းပါနော်ဒီတော့တိုင်းကြီးလဲကောင်း80ရဲ့လဲ60ကောင်းလဲကောင်းဝန်းခဲ့ရေနော် 73 ပါ 73 ပါဟာကိုကြီးမဆိုင်ပါဘူးကြီးနော်ရတယ်ဒီပါတော့ငါကသာမန်ကြီးရောဆက်တော့ပြန်လာကြပါလေနော်ရဆက်တယ်ဟုတ်ကဲ့ဟုတ်ကူးလေဟောမနော်37ပါဘာကြီးလဲဆက်ပါ37ဟာโอเคဘာနော်တသားကြီးရဲ့ပြည့်တည်းအားပေးလို့ရတယ်ဘာကြီးရဲ့ပြည့်တည်းအားပေးလို့ရပါတယ်နော်ဟောမနော်တသားကြီးရန်လည်းပဲနော် 73 ပါ73 ပါဟုတ်တယ်အခုအမကွာနေ73ရနေ73ပါဘိုင်းဘိုင်းလုံးမနေနေလေကိုဟုတ်တော့37ပါဘာဘိုင်းတော့3မှာဟောဘက9မှာကိုခလေးလေးစမ်းအမနေနေမထက်နေဘူးမထက်နေဘူးအဲ့နောက်ဘယ်မသိသေးဘူးဘိုင်းပါလာဝလာကျွန်တော်စားပူးလိုက်မှာကိုနော်ဟုတ်တယ်เออ47ဖြစ်တယ်เนาะတပည့်ရေ47မှာဖြစ်တဲ့အတွက်ဘာကြီးတော့မတ်တက်เนาะ47မှာဟုတ်တယ်ကိုဒီပွဲရတဲ့ဝဲဖြစ်မယ်ဆိုတော့တကယ်ကိုကြည့်ကောင်းမှာเนาะဒါမဲ့ဒီကလေးလေးနဲ့ဆိုချင်းတော့လည်းလက်ကွာနေလက်ခေါင်းဆဲပြေးကြလားဖိုင်7ဖြစ်တိုင်းမနော်ဖိုင်ရတော့ချင်းကြည်လေးဟိုတဲ့နေရာမှာတော့ဖိုင်ချဲကိုတိုးနေမနော်ဖိုင်7ရေဝါနာချင်းညီကိုလည်းလိုက်အောင်ချဲလေးလုပ်ပေးပါမယ်နော်ဘာကြီးဆက်ရှိတယ်ပြေးနေမယ်နော်ရေကျွန်တော်အိမ်မနေဒီဆိုတာဝန်ပါတဲ့လူကြီးမင်းမနော်ကျွန်တော်ပေးထားတဲ့ဖုန်းနံပါတ်နေမှာတစ်ဆင့်ဘိုင်ဘာမှာတော့ရောက်ဆက်ပေးပြီးတော့ဒီမောတော်တော်ကျော်တနေ့တော့ရောက်ဆက်ကစားလို့ရပါတယ်ကနော်ဝေးဟေးဆေဗန်ဖိုက်တာဆေဗန်ဖိုက်တာပြောင်းသွားပါပြောင်းသွားပါဒါကြီးရပုံရှင်ရောဒိုင်းဘုံမှာဆက်သွားပါနော်တကယ်ဆေဗန်ဖိုက်ပါဆေဗန်ဖိုက်ပါဟုတ်ကဲ့မင်းရှိရင်7 5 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 9 5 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 9 5
ောင်းပြီအဲ့မြောင်းရှင်းတော့အမျောတွေအမျောတို့ကြီးဖိုက်နိုင်ပါဟွာไนฟ์ไฟบอยาอยู่มาเลยโอ้ไนฟ์ไนมาว่าไนมาเอาลูกเบมาทําแล้วเต็มบ่ขึ้นแล้วไม่ติดอ่ะตะไตรุนี่กูกัดจิไฟไนมาตัดจิโลไม่มีอ่ะเนาะยาอยู่มาก็ยิบเออเออเออเซรีเนี่ย9 5ครับเล5 9มาเล่นเลยเนี่ยเล่นๆชิงทองมาတော့ว่าอย่าเอาแยกกันนะดูอ้อนี่อ้ายไอ้ไอ้อ้อยแยกกันเนี่ยก็พอแล้วเนาะ5 9เลย5 9มา5 9มาดีกว่าพี่เก้าก้าวมาเนาะ19ขึ้นไปมาเนาะตะตะเลเลเลตะลงเสยว่ะเสยเจนเนี่ยบายเยกูติงกูเนี่ยตะแมยัดอยู่ได้มาเนาะอัพเปโลยัดได้นะตะเกยอยู่19มาตะเกย19มาดิอีกทีนะมาเนี่ยเลเลเลตะลงเสยมาเว้ยโอเคโซโจอุ้ยใหญ่ขึ้นดาอู้อ่ออเมียนเลยเนาะใส่ตัวเลยใจมาทับมาเนาะကိုယ်လည်းမပြီးသေးပါဘူးเนาะဘောရဲ့အဲ့ရဲ့ရှင်လိုက်ပါเนาะတက်ချင်တဲ့တူတာနဲ့ဆိုကြည်ကောင်းတယ်ရေလေးတူရေးတတိုင်းကိုပြေးတယ်เนาะအာဟမ်တတိုင်းကိုပြေးပါတယ်ဘယ်လူရောက်နေလဲအဲ့ရောတောင်းကြာကဲစစ်နိုင်ပါဘယ်တော့ခပ်ပြရအောင်ကောင်းပါเนาะတတိုင်းကောင်းပါเนาะ9 10ပါ9 10ပါလာရတော့ပါရင်းကိုလိုက်တာကောင်းရမယ်နော်။ဟုတ်ပါလေ။ဟေး။ဟဲ့ဟဲ့ပါကြီး။ပါကြီးကောင်းတော့ကောင်းရဲ့။ကောင်းပါနော်တတားကြီးလက်စစ်ဖြစ်ကြပြီနော်။တတားကြီး69အမှတ်ချက်စစ်ပါ။စစ်ပါဗျာ။ဟုတ်ကဲ့ရောက်ခဲ့ပါဗျာ။လက်စစ်ပါ။ไอ้บ้าเดี๋ยวไอ้บ้าโหเนี่ยเก11 10บาทตะไยเนี่ยแล้วฉันเนี่ยตะมาทับๆเนาะ11 10บาทเนี่ยงานใหญ่มีเด้อ11 10บาทตะไยเนี่ยตะไย60กว่าแล้ว10ตะมาบาโซล่าคลีๆก็แล้ว10ตะมาบาเนาะอันเล我阿魯耶我阿魯阿魯耶進來了是雷班嗎雷班嗎是雷班嗎雷班嗎雷班嗎他他一雷班是吧雷班是吧ဟုတ်တယ်ပါမင်းလေ11 10ပါအေးဒီအဲ့လိုအဲ့လိုရချင်တာ6 11မှာမြင်နေရ6 11မှာ6 11မှာ6 11မှာကဲစောစခွန်ထောင်တာကြံသွားတာတဆဲတတိုင်းဘက်လိုက်တဲ့နေမှာတော့ပိုက်မကျော်လိုက်ဘူးနော် 7 11 7 11မဟုတ်လားလေးလေးကိုတမတ်တက်နော် 7 11မဟုတ်လားဘိုင်းနဲ့ကလေးတော်ကြရင်ဖြစ်တော့မယ်မဖြစ်ပါဘူးနော်လာဘယ်လိုပါဘာလို့တတိုင်း11 7မှာနော် 11 7မှာ 11 7လုံးပါငါတော့လုံးပါเอามาแล้วครับเล่นๆเจตนาเอาอย่างอ่ะใช่แล้วดีลงท่องเลยจ้ะเออเจ้าคุยนี่อ่ะ7 11มาครับ
ကျောင်းသိမ့်မှာလားဟုတ်လားဒီနေ့ကကိုဟာသိမ့်မကားတော့ဟုတ်ကဲ့ဘူးကြီးဒါမှသာတယ်ပါကြီးတယ်ပေါ့ဘူးတက်ကောင်းမှာတော့7 4 မှာမနော် ဘာမှမလုပ်ဘူးကဲလေဘယ်ဘာလဲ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 ဘ
เดี๋ยวไปครับโอเคกูจานนี้เดี๋ยวต้องอัพนี่ครับเลเวลไอ้บ้าอัพนี่โอเคครับโอเคคนคนนี้เลเวลไอ้บ้าเยสเซ็ตโนพายไอ้เลเวลมาไอ้เลเวลมาเนาะยี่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 เออพาดูมั้ยเวว่าเนาะ11ผมก็11ไอ้บาเนี่ยเอ้าป่าวกูยายดีครับจําไม่ได้มึงจะป่าวมาดิเอาแล้วดิเดี๋ยวฮะเอ้ย11มาเนาะ40ไม่ใช่11ไอ้กับเนี่ย11ไอ้บ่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 35ซาเวเปียวทูเหมือนกันเนาะมีกอลีมีกอลีแกต้วยไอ้บ่ตะตายโดตะมัดตะมีเนาะต้วยไอ้กับเนี่ยကူအောင်မိသားရေအားလဲခမင်းကျွဲလောက်ကိုအဲ့လိုပဲလောက်ပြရအောင်နော်ကျွဲအိတ်ပါကဲဟုတ်ဟုတ်အိတ်ဖြစ်တိုင်းတော့စသဖြင့်စာပေနာပိုက်ချုံကလုံးပေါ့ပါဖြစ်တဲ့အတွက်ခမင်းစားလည်းမရပါဘူးနော်ဟုတ်အိတ်ပါဗျာဟုတ်အိတ်ပါဟုတ်အိတ်ပါမင်းကတော့ဘောလုံးဘူးနေတယ်ဟဲ့လားငါနောက်ပြီးတော့ဒီလိုပြန်ပေးနေတာ
ဒီရပေးရမယ်ပြရတော့တက်လာကြမင်းဆွေကြီးလက်ဆက်ပွဲစီလာပြီပြောကြောက်တယ်ဆက်ပွဲရှိရှိလာကျွန်တော်ပြန်လာပြရတယ်ဘယ်လိုမရဘာပညာလဲလေရေကြောင်ပြရပေးရပါပညာဒါပညာဟုတ်အိတ်နော်ဟုတ်အိတ်ပါโอเคပါနေကောင်းလားဆိုတော့ပြောပြောကြတော့လိုပါပဲကိုကြီးကောင်းပါလေဗျာနော်အေးဟုတ်ပါချမ်းမြောက်ရင်ချင်းရောကောင်းလာပြီဟုတ်တယ်ပါဗျအေးဟုတ်ပါအေးဒီဒီဟုတ်ပါတယ်တတိုင်းပေါ်ဝါဖြစ်တဲ့အတွက်နိုင်ဟုတ်ပါနိုင်ဟုတ်ဖြစ်သွားပြီနော်တတိုင်းကပါရင်းလိုက်တဲ့နေရာမှာပေါင်းသွားခဲ့တယ်ဗျဟုတ်ပါနိုင်ဟုတ်ပါအေးနိုင်ကပါဟုတ်ကဲ့ချောသခွေရဲ့ချင်းတော်ဘေကာဝါပြည်တန်းဟုတ်ဖြစ်သွားပြီနော်ဘာရောတော့နောက်တမထက်တက်ပြန်ပြီဗျတန်းဟုတ်ပါဆရာလေးဘာမရှိဘူးလားလောဆယ်မရှိသေးဘူးနော်ကျောင်းဆရာဒူးနာနေရဗျသူကနှွေမိုးစောင်း24နိုင်နာတော့မယ်နော်အခုသူရှင်းမလာနာနိုင်လားတင်ပြုံးနေပြီနော်ကလေးလေးတော့မှလိုက်တာဗျတန်းဟုတ်ပါဗျကျွန်တော်အဲ့ဒါကိုပြောနေတာဟုတ်ကဲ့ကုလားရောင်ဟုတ်တယ်မဟုတ်တယ်မဟုတ်တယ်မဟုတ်တယ်ဟုတ်တယ်ဟုတ်တယ်မဟုတ်တယ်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 เออเอลเกไฟเออปอยเมตปอยเมตโชว์คือจะปอยจําปอยจําปอยจําที่ตัวนี้เนาะไอ้เนี่ยปุ๊ชเนาะไปมจอกระเดะด้วยปอยสุดะอเนถาก็รอตะตาอีช้องสะคงก็ยัดฉีตัวนี้เนาะปอยจํามาโอเคอุ้ยอุ้ยใส่เฮ้เฮ้จำป่วยมาจำป่วยมาเนี่ยไปเจอแล้วปุ๊ชินเลยเออဟုတ်တယ်ကွေเนาะ300ခုมาแล้วကျွန်တော်တို့ခိုင်းနိုင်ငံมาလို့မီးရထိုးမျိုးညညတို့ป่วยကြီးကောင်းတယ်ဗျာเนาะจำป่วยมาเว้ยเอ๊ะตะไบปุ๊ชินเลยเนาะเลเวลเลป่วยผิดตัวอยู่เนาะဟုတ်ကဲ့ကိုရီးယားကသူလည်းမရတော့တော့ခင်ဗျာ။ရတော့ခုလည်းတော့ခင်ဗျာ။11 point မှာ။ဟာကောင်းမှုလား။ကျွန်တော်ကဒီနေ့ကိုဘာလို့လဲ။ဆယ်လေးဘာမရှိတော့ဘူးတော့ဝါစုတစ်ခါနေဝယ်ရှိတယ်။ဟဲ့ဟဲ့ဟဲ့။ဘာလဲ။ဘာလဲ။ကဲမတော့ quite level မှာတပိုင်းစားဖြစ်ပါတယ်နော်အိမ်မနေဂိမ်းဆိုတာဝါနာပါတဲ့လူကြီးများပါနော်ကျွန်တော်ပင်တော့ထားတဲ့ဖုန်းနံပါတ်93435 84410 Viber မှာတွားရောက်ဆက်သွင်းပြီးတော့ဂိမ်းများတစ်ထောင်ကျော်တနေရာထဲမှာတွားရောက်ဆော့ကစားလို့ရပါတယ်နော်အမှန်ကတော့ quite level မှာတပိုင်းစားဖြစ်ပါအော်တူဒီဝင်ဟဲ့ကွာ point နော်လူပြည်တော်ตายอ่ะจาชินโทรอ่ะเนาะบ่ก็เนี่ยตึบไปได้เลยอ่ะเว้ยอ่ะเนเน่เลยว่ายเลยมาว่ายเลยมาเฮ้ยว่ะตะไงเนี่ยว่ายเลยมาเปียเฮ้ยตะตายซาบิดาไปโจว่ะเว้ยเนาะ11 point นะ11 point มั้ยပါရပါတော့ဝမ်းဝမ်းဝမ်းကြီးမင်္ဂလာပါဗျာနော်ကြီးကြီးကြီးပြောရှင်ကြီးအားလုံးပဲမင်္ဂလာပါဟောပါတော့ပတ်တာကြီး point 11မှာ point 11မှာဟဲ့ပြောဟောပါဟောတော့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 ပါ point 11မှာဗျာနော်ကဲဆောင်းစားပေါ်စားပြီးကြောင်းဆုံးမယ်နော်ကဲပြီးဆုံးပါနော်ပြီးဆုံးသွားခဲ့ရနော်15မှ17မိနစ်ဘာကြီး60ကောကလေးလေးဘာကြီးတို့ပွဲရတော့ဟမ်
တော့ဘယ်လိုလဲဒီလားအားလုံးပဲကျေးဇူးများ15မှ17မှနဲ့တသားကြီး69ခုနိုင်ရရှိသွားပါတော့ဟုတ်ကဲ့ပြီးပါပြီနော်ဆောင်းပါတသားကြီးနိုင်ပါပြီနော်တသားကြီးတို့နိုင်ရရှိသွားပါတော့တို့ကွဲဆက်နေပါတော့လိမ္မာနဲ့ပွဲတောင်းနေပါဘာကြီးတို့ကတော့ဒီဘက်ကတော့ပေးလားမပေးလားတော့မသိသေးဘူးပါနော်ဟုတ်ကဲ့ပါအကိုကကကြီးကျေးဇူးပါပါနော်ကျေကျေတော့ဒီနေ့တော့ကိုကွင်းချေဆူပါရယ်ဒီတော့စပွဲကောင်းပွဲတစ်ပွဲတော့15မှ12မှနဲ့တသားကြီး69ခုတော့ပဲအနိုင်ရရှိသွားဖြစ်ပါလေတော့နော်အိမ်မနေဂိမ်းဆော့တာဝန်သာပါတဲ့လူချင်းတွေမှာနော်ခုံခုံတောင်း၄၅လက်ရှင်တွေမှာတစ်စက်ဘိုင်ဘောင်မှာတော့ရောက်ဆက်သွေပြီးတော့လူချင်းတွေတို့မြန်ဆန်ပြီးဂိမ်းရထောင်ကျော်တနင်္လာမှာတော့ရောက်ဆော့ကစားလို့ရပါတယ်ဟုတ်တယ်ကိုဒီနေ့60ကောင်းတယ်မယ်နော်ရှင်းတော်တယ်